မင်္ဂလာပါ။ဘာမစ်စ်မီဒီယာချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။ကျွန်တော်ယနေ့မက်စလာနေ့ရက်နေ့2022ခုနှစ်နောက်ဆုံးရသတင်းများကိုကြေညာပေးသွားမှာဖြစ်ပါရခင်ဗျာ။ဆက်လက်နားတော်တာဆင်ပြေကြပါခင်ဗျာ။မြန်မာစစ်ကောင်စီကအာဏာသိမ်းတာကိုပြန်ရုပ်သိမ်းတင်နေပြီဆိုပြီးအပြည်ပြည်ဆိုင်ရာဥပဒေပညာရှင်ကော်မရှင် ICJ နဲ့လူ့ခွင့်ရေးစောင့်ကြည့်ရေးအဖွဲ့ကယနေ့မှသတိပေးလိုက်ပါတယ်။နေ American ပြည်တော်စုသမ္မတဂျိုးဘိုင်ဒန်ကမြန်မာနိုင်ငံမှာအရက်သားတွေသွေးထွက်တန်ယူဆက်ဖြစ်နေမယ်ဆိုရင်မြန်မာစစ်ကောင်ဆောင်တွေကိုပို့ပြီးအရေးယူသွားမယ်လို့ပြောကြလိုက်ပါတယ်။တော့ကုလသမဂ္ဂဆိုင်ရာအမေရိကန်သံမတ်ကလည်းမြန်မာနိုင်ငံအတွက်ပို့ပြီးပြင်းထန်တဲ့ဆွေးနွေးမှုတွေလုပ်ရမယ်လို့ထပ်ပြီးတောင်းအားပေးလိုက်ပါတယ်။ UN အတွင်းရေးမှူးချုပ်ကလည်းစစ်အာဏာသိမ်းတာမအောင်မြင်စေဖို့ကပ္ပပီအားပေးမှုကိုစီရင်ပေးဖို့ကတိပေးလိုက်ပါတယ်။ UN ကစစ်ကောင်စီကိုမြန်မာနိုင်ငံရဲ့အစိုးရအသည့်ဖြစ်လုံးဝအသိမဲ့ပြုထားခြင်းမရှိပါဘူး။ဘာကြောင့်လဲဆိုတော့အစိုးရပြောင်းလဲမှုနဲ့ UN ကိုစားပြုအပြောင်းလဲတွေကိုစာရွက်စာတမ်းနဲ့တရားဝင်အသိပေးခြင်းမရှိတာကြောင့်ဖြစ်ပါတယ်။လေစစ်တပ်ကဖွဲ့စည်းထားတဲ့အုပ်ချုပ်ရေးကောင်စီကရာထူးဖယ်ရှားတဲ့အကြောင်းကြေညာခဲ့ပေမယ့်ကုလသမဂ္ဂဆိုင်ရာမြန်မာသံမတ်ကြီးဦးကျော်မိုးထွန်းဟာပုံမှန်အတိုင်းလုပ်ငန်းဆောင်တာတာဝန်တွေကိုတန်းဆောင်နေပါတယ်။ငါ CRPH ကအစိုးရအသစ်ဖွဲ့တာမဟုတ်ဂျာကာလာမှာပြည်သူကိုစားပြုခန့်အပ်ထားတာလို့ပြောပါတယ်။ယနေ့ CRPH ကိုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအနေနဲ့ဝင်ကြီးဌာန၉ခုအတွက်ခေတ္တပြည်ထောင်စုဝင်ကြီးလေးဦးကိုခန့်အပ်လိုက်ပါတယ်။ဒါဟာအစိုးရကိစ္စတွေအတွက်ပထမအဆင့်ခြေလှမ်းဖြစ်ပြီး2020ရွေးကောက်ပွဲရလရအစိုးရအသစ်ကိုအမျိုးသားညီညွတ်ရေးအစိုးရတစ်ခုဖြစ်ဖို့အထိရည်ရွယ်ထားတယ်လို့ CRPH အဖွဲ့ကပြောဆိုပါတယ်။6မြမရေးကျွမ်းကျင်သူပညာရှင်၃ယောက်ကအထူးကြံပေးကောင်စီ SCCM လို့ဒူကောက်ခေါ်တဲ့မြမအရေးအထူးကြံပေးကောင်စီကိုယနေ့မှဖွဲ့စည်းလိုက်ပါတယ်။မြန်မာနိုင်ငံအတွက်လူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဖြင့်တာဝန်ထမ်းဆောင်ဖူးတဲ့မစ္စတာရန်ဟီလီပဲဖြစ်ပါတယ်။ကုလသမဂ္ဂကဖွဲ့စည်းတဲ့မြမအရေးအချက်လက်ရှာဖွေရေးလွတ်လပ်တဲ့နိုင်ငံတကာမရှင်ဖွဲ့ကိုဥဆောင်ခဲ့သူမာစုကီဒါရုစမန်အဲ့ဒီအဖွဲ့ရဲ့အဖွဲ့ဝင်တယောက်ဖြစ်တဲ့ခရစ်စီတိုတီတို့ပါဝင်ပါတယ်ခုနှစ်မြန်မာနိုင်ငံအနေနဲ့စစ်အာဏာသိမ်းမှုအပြီးဖြစ်ပေါ်နေတဲ့တင်းမာမှုတွေကိုဖြေရှင်းဖို့အာဆီယံအဖွဲ့ကိုတကားဖွင့်ပေးထားဖို့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရက်တနိုမာဆူရီကယနေ့မှပြောဆိုလိုက်ပါတယ်8ဖေဖော်ဝါရီ28ရက်နေ့ကမစ်တီလက်စ်လို့ခေါ်တဲ့ဆန္ဒပြရေးနေ့မှာတည်ဆုံးခဲ့ရတဲ့အလဲတန်းပြဆရာမဒေါ်တင်နေရဲ့နောက်ဆုံးခီးကိုထိမ်မင်းတုတ်တံမှာပြုလုပ်ခဲ့ပါတယ်။အဆိုပါဆာမနာကိုလူထုထောင်ချီပြီးပို့ဆောင်ခဲ့ကြပါတယ်။ကိုလဲတန်းမှာစစ်အာဏာသိမ်းမှုစန့်ကျင်ဆန္ဒပြပွဲအတွင်းကြာဆုံးသွားခဲ့တဲ့အမွန်ကြီးကိုထံကညီလေးကိုညီညီအောင်ထက်နိုင်တည်ဆုံးသွားခဲ့တဲ့နိုင်ရီကိုယနေ့မွန်းလွယ်ပိုင်းကလော်ကားမှာပြုလုပ်ခဲ့ပါတယ်တဆဲတင်းငယ်ညွတ်မြွနယ်တွင်ကဆန္ဒပြပွဲအတွင်းတနက်ကြီမှန်ထိတည်ဆုံးခဲ့တဲ့ကိုဟိတ်ထုတ်အောင်ရဲ့နိုင်ရီကိုဒီယနေ့မက်စလာနေ့ရက်နေ့မွန်းလွယ်တနာရီမှာခြေစုတုတ်တံမှာပြုလုပ်ခဲ့ပါတယ်စတဲ့
ယနေ့ရန်ကုန်မြို့လှေတန်းမြင်းနီကုန်းတောင်မွေယူဇနာပလာဇာအင်းစိန်လမ်းမပေါ်စတဲ့တပိတ်စစ်ကြောင်းနေရာတွေကိုစစ်တပ်နဲ့ရဲကမျက်ရည်ပုံအတန်ပုံရဘာကြီးစံတွေနဲ့အကြမ်းဖက်ပစ်ခတ်ဖြိုခွင်းခဲ့ပါတယ်။7လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ကိုပြန်လွတ်ပေးဖို့စိန်ဝေဝန်ကြီးချုပ်လီရှန်လွန်ကမြန်မာစစ်ဘက်ကိုယနေ့တောင်းဆိုလိုက်ပါတယ်။7နောက်ထပ်တွေးထွက်တန်ယူဖြစ်ကြတွေကိုရှောင်ရှားဖို့မြန်မာစစ်တပ်အာဏာပိုင်တွေအနေနဲ့လူသေဆုံးတဲ့အထိအင်အားသုံးတာမျိုးရပ်တန့်ဖို့စင်ကာပူနိုင်ငံသားရေးဝန်ကြီးကလည်းထပ်မံတောင်းဆိုလိုက်ပါတယ်။7ဒီနေ့တောင်သူလယ်သမားနေ့မှာလူအင်အားအမြောက်အများဆက်လက်ဆန္ဒထောက်ပံ့နေပါတယ်။အစိုးရဝန်ထမ်းချို့နဲ့ပြည်သူတွေပါဝင်လာတာကိုလည်းတွေ့မြင်ရပါတယ်။73ကလေးမျိုးဆန္ဒပြမှုမှာအကြမ်းဖက်ပြိုခွင်းခံရပြီးဒဏ်ရာရရှိသူတွေက၄ဦးဟာဒဏ်ရာပြင်းထန်ပါတယ်။ဗိုက်ပွင့်တဲ့အထိဒဏ်ရာရရှိသူတယောက်ကိုတော့ကုသမှုပေးနေတုံးဖြစ်ပြီးရင်ဘက်ထိတဲ့တယောက်ကတော့လက်ရှိအခြေအနေပြန်ကောင်းနေတယ်လို့ကိုကြီးကုသမှုပေးနေတယ်ဖွဲ့ကပြောပါတယ်ရင်ဘက်ထိတဲ့တယောက်ကတော့လက်ရှိမှာအခြေအနေပြန်ကောင်းနေတယ်လို့ကုညီကုပ္ပသားမှုဖွဲ့ရဲ့အဖွဲ့တွေကဆရာဝန်တဦးကဆိုပါတယ်ဆက်လေမြန်မာပြည်ကသာကမ်းလှမ်းမယ်ဆိုရင်အာဆီယံအနေနဲ့ရွေးကောက်ပွဲဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးကျွမ်းကျင်ပညာရှင်အဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းဖို့ဒီမိုကရက်တစ်နည်းလမ်းကြထောက်ပံ့ပေးသွားဖို့မလေးရှားဝန်ကြီးဌာနကအဆိုပြုပါတယ်ဆက်လေတောင်ကြီးမြို့ကဒီနေ့ဆန္ဒပြပွဲကိုရဲတပ်ဖွဲ့ကအကြမ်းဖက်ရိုက်နှက်ဖမ်းဆီးမှုတွေပြုလုပ်ခဲ့ပြီး33ယောက်ဖမ်းခံထားရတယ်လို့တောင်ကြီးမြို့ကန်တော်ဦးကဆိုပါတယ်။ဆန်ကမွန်ပြည်နယ်ကြက်ခမီမြို့ထဲမှာမက်စလာ2ရက်ဒီနေ့နေ့လယ်ပိုင်းကစစ်တပ်နဲ့ရဲတပ်ဖွဲ့အင်အား50လောက်ဟာစားတောက်ဆိုင်တွေလက်ဖက်ရည်ဆိုင်တွေထိဝင်ရောက်ဖမ်းဆီးခဲ့ပါတယ်76ရန်ကုန်မြို့အင်းစိန်လမ်းမပေါ်ကတန်လမ်းမှတ်တိုင်နဲ့ဗာရာမှတ်တိုင်ကြားကဗိုလ်လီကွင်းမှာမက်စလာနေရနေ့မနေ့၄နိုင်ဝန်းကျင်ကလေးကစစ်တပ်ကဝင်ရောက်လာတယ်လို့မျက်မြင်ဒေသခံတွေကပြောဆိုပါတယ်76ရန်ကုန်အင်းစိန်လမ်းမကြီးပေါ်ညပိုင်းတက်မှတ်89နေရှိနေပေမဲ့တိုက်ပေါ်ကနေပြည်သူလူထုကဆန္ဒပြနေကြပါတယ်78ဒီနေ့မနေ့၈နိုင်ခွဲဝင်ခြင်းတက္ကသိုလ်ပညာရေးဝန်ထမ်းစီလီယံတပိတ်စစ်ကြောင်းဟာပါရမီလမ်းပေါ်က MICD ပတ်ရှိမှာဆန္ဒပြဖို့လူစုနေတော့ဒေါက်တာအာကာမိုးသူကိုတနက်နေ့ချိန်ပြီးဖမ်းဆီးခေါ်ဆောင်သွားပါတယ်79မြို့သားဒီမိုကရေစီအဖွဲ့ချုပ်နေပြည်တော်ကောင်စီနယ်မြေဒက္ခိဏသီရိမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးတန့်စင်ထွန်းကိုဒီကနေ့မက်စလာ2ရက်မနက်ပိုင်းမှာစစ်တပ်ကလာရောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ဇနီးဖြစ်သူကပြောပါတယ79မြန်မာတိုင်းသားလူမျိုးစုတွေစစ်တပ်အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြရဲ့ဘက်မှပူးပေါင်းပါဝင်လာကြပါတယ်20ဒီနေ့ကတော့ကမ္ဘာတဝန်းလုံးကမြန်မာကိစ္စကိုအထူးလေးပေးပြောဆိုနေကြပါတယ်21တမရမအာဏာသိမ်းတာယနေ့ဆိုရင်ရပ်ပေါင်း30ရှိနေပါပြီပြီးတော့ဒီနေ့ဟာ1962ခုနှစ်တုန်းကစစ်အာဏာသိမ်းတဲ့နှစ်ပတ်တည်းနေ့လည်းဖြစ်ပါတယ်။အနှစ်60နီးပါးကြာမြင့်ခဲ့ချိန်ဒီနေ့မြန်မာပြည်မှာစစ်တပ်ရဲ့နောက်ကျောင်းပြန်အာဏာသိမ်းမှုတွေကြုံတွေ့နေရပြီး
ပြည်သူလူထုဟာစစ်တပ်ရဲ့အာဏာသိမ်းမှုကိုအသက်နဲ့ရင်ပြီးအန်တုတော်လှန်နေကြဆဲဖြစ်ပါတယ်ကျွန်တော်တို့ Burmese Media Channel မှာမြန်မာနိုင်ငံရဲ့တနေ့တာမှာဖြစ်ပျက်သမျှသတင်းချက်လက်တွေကိုစူးစီးပြီးအစဉ်တင်ဆက်လျက်ရှိပါတယ်ခင်ဗျကျွန်တော်တို့ Channel လေးကိုနှစ်သက်တယ်ဆိုရင် Channel လေးကို Subscribe လုပ်ထားပေးဖို့ပြောပြစေခင်ဗျမင်္ဂလာရှိသောနေ့တည်မြောက်ကိုပိုင်ဆိုင်နိုင်ကြပါစေကြောင်းBurmese Media Channel မှာဆုတောင်းအပ်ပါတယ်ခင်ဗျ Wave Mile.